အတွဲရံဖြစ်နေပါတယ်အဲ့အတွဲရတော့အလိုတက်တက်ကဲကဲအတွဲပေါ့နော်အလိုဆုံးရအောင်အမိုင်းအမိုင်းဟုတ်လား24လာဩဟုတ်လား24လာမားတဲ့အတန်ဝယ်လာတဲ့အဲ့လိုမမေးဘူးချက်ပြောလိုက်ရှူတင်ရောက်ပါပြီရှင်မြတ်တို့အခုဒီမှာဗောနော်ဒါကတော့မြတ်ရဲ့ပဒတ်ဘဝမှာပထမအဦးဆုံးဇက်ညွန်ဗောနော်ဇက်ညွန်စာအုပ်လေးပါ Oh my god ဆိုရယ် series လေးကိုမြတ်အခုရိုက်ကူးနေပါတယ်ရှင်ပြီးတော့ရှူတင်ကဒီနေ့အဖွဲသားတွေနဲ့လည်းမိတ်ဆက်ပြီးမယ်ပြီးတော့သူတို့အချို့လူတွေကရှူတင်မရောက်သေးဘူးဗောနော်အဲ့ဒါနဲ့လည်းသူတို့ရဲ့အကြောင်းတွေကိုတင်တုံးမယ်ခေလိုက်ခေပါဒါတော့မြတ်တို့ဒါရိုက်တဲ့ဒီဇက်လန်လေးရဲ့အသက်ဖြစ်တယ်ပေါ့နော်အသက် Oh my god ဆိုရဲဒီ cafe shop နေရာလေးပေါ့နော်အဇက်ကနာမည်လေးရလဲ Oh my god ပဲဒီ coffee shop နာမည်လေးရလဲဇက်လန်ထဲမှာ Oh my god ပဲပေါ့နော်သူ့ရဲ့အသက်ပေါ့နော်ဇက်ကတကားလုံးရဲ့ sing တော်တော်များများမြတ်တို့ဒီ coffee shop လေးမှာပဲပြီးသွားရပေါ့နော်မြတ်တို့ရဲ့အချစ်တွေစတင်စုံစည်းနေရလဲဒီ coffee shop လို့လဲပြောလို့ရရပေါ့နော်ဒီမှာပဲတွေ့ရဒီမှာပဲချစ်တယ်ဒီမှာပဲတန်ရောစစ်နေဖြစ်သွားရဲဆိုရဲပုံစံမျိုးလေးပေါ့နော်အဲ့ဒါရောမြတ် character ပါလို့နေရန်ဆုလို့ထဲသွားကြမယ်เทมาอตวยตรวยยันဖြစ်နေပြမယ်เนาะตวยอตวยยันဖြစ်နေပါတယ်အဲ့အတွယ်ကတော့အလိုတက်တက်ကဲကဲအတွယ်ပေါ့เนาะအလိုလူငယ်ခပ်ပါဆိုတော့အလိုချစ်စရာလဲကောင်းနေပြီးတော့လူငယ်တွေမှာဖြစ်လေးဖြစ်တာရှိရဲ့ဇုံတွဲတွေရဲ့ပြဿနာတို့တော်တော်များဖြစ်ကြရပေါ့เนาะတကယ် reality မှာလဲဒီအတွယ်တွေလို့ပဲတော့အတွယ်တော်တော်များများဆိုတော့ချစ်ဖို့လဲကောင်းတယ်ရှိလဲရရတို့တွေอ่ะအာရောအုံနဲ့အဲပင်ကီပါအုံနဲ့ထွန်းမြတ်ရွှေပါပြောရင်ဒရိုက်တာလေဒရိုက်တာလည်းအရန်ရှိရတယ်စခရစ်အဲ့လိုမျိုးစာဖတ်တဲ့နေ့မှာပဲသူကတော်တော်ရီရဲပြီးတော့အဲမြက်ကဖမဟုဆုံးဇက်လန်တွေရိုက်တော့အဲ့မနှက်ဖြန်ရိုက်မယ်ဆိုဒီလိုနေညမှာဒရိုက်တာလေအဲ့လိုစာရှင်ရေးပြီးပို့တယ်စာရှင်ရေးပြီးပို့တာညီမကအရန်ပရက်ရှာကြီးများနေမှာဆိုလို့အကိုကရှင်းပြတာပေါ့နော်စိတ်အေးအေးပဲထားအကိုရောမိသားစုလိုမျိုးတစ်ဖက်လုံးကဂရုစိုက်တယ်အဲဘာမှစိတ်မပူနဲ့ညီမအဆင်မပြေဘူးဆိုလို့ရှင်လည်းအကိုကအဆင်ပြေတဲ့အထိရိုက်ပေးမယ်ပြီးသွားရင်အဓိကကတော့နေကောင်ကြမ်းမဖို့ပဲပေါ့နော်ဒရိုက်တာအဲ့လိုအားပေးရပေါ့နော်အားပြီးတော့အရန်အားတက်သွားအမှန်တိုင်းပြောမယ်ဆိုမနှက်ဖြန်လို့ရိုက်မယ်ဆိုတော့အဲ့ဒီတပတ်မတိုင်ခင်မှာတော်တော်လေးလူကလေယူသလိုကြောင်းတော့အရန်စိတ်လှုပ်ရှားနေပြီအဲခဏနေပဲအိမ်သာသွားချင်လာသလိုရှူပေါက်ချင်လာသလိုအရန်ရင်ခုန်စိတ်လှုပ်ရှားရပေါ့နော်ဒါပေမဲ့လည်းအကုံကတော့အပီးကြပါတယ်တွဲရိုက်တဲ့တရုတ်ဆောင်တွေကလည်းโอเคဘာမှဖြစ်ဘူးပေါ့နော်ဒါပေမဲ့အဆင်ပြေသားတယ်အားလုံးကမ်းစမ်းမိသားရဲ့ oh my god ဆိုရဲ oh my god oh my god တော့မျိုးပဲ oh my god ဆိုရဲအချစ်ဟာတာဇလန်တွေလေးရိုက်ခူးရဖြစ်ပါတယ်အဲ့တော့မြတ်ကဒီနေ့ရိုက်ခူးရအဖွဲသားတွေကိုပေါ့နော်နည်းနည်းတော့မိတ်ဆက်ပြီးတော့ live ပြပေးပါမယ်ရှင်ကဲခုပထမဆုံးတွေ့ရတာကတော့ဒါကတော့အလုံးပြကြပါတယ်ဒါကတော့ဖုံးတီရီကျော်ပါဂျန်နီပါဒီဇက်ကအထဲမှာပေါ့နော်သူကတိမ့်တိမ့်ပေါ့နော်အလုံးသူက character လောက်ပြမယ်ဆိုလို့ရှင်တော့အလိုပေါ့နော်ဒါကိုရီအတိဆုံး character ပေါ့နော်အဲ့လိုမဘိုက်ပေါ့နော်မဘိုက်ကတော့စွာပါတယ်ပါတယ်အပြင် character နဲ့တော့လည်းနည်းတူရနော်ဟုတ်တယ်မလားတူရလေအဲ့လိုလေနည်းနည်းစွာရဟုတ်တယ်မလားစွာရနော်အဲ့လိုမျိုးအရင်သွတ်တဲ့ character ပေါ့နော်ဒီကားထဲမှာသူကအမွေ character ပေါ့နော်ဟုတ်မင်းသားတယောက်ဆိုတော်တော်ကိုထုထောင်ခံရတဲ့ဟာတွေအများကြီးပါတော့အဲ့လိုမျိုးကြော်စရာအရင်ကောင်းတယ်ပေါ့နော်မြက်ကတော့အဲ့စိန်ထဲမှာမပါပါမိတည်ရပေါ့နော်သူရဲ့ mind တွေချက်ပြီးတော့ shooting လိုက်တလဲဆိုတော့အဲ့ဟာလေးမြက်တိထားပါတယ်လို့ဘာပြောချင်နေလဲရမ်းပြောပါမမျက်နဲ့လည်းမနှက်ဖြန်ဆုံးရအောင်ပဲအော် mic ထင်အမိုင်းအမိုင်းမမျက်နဲ့လည်းမနှက်ဖြန်ဆုံးရအောင်ပဲဆုံးဖို့လည်းရမ်းမျောနေပါပထမဆုံးဆုံးတော့ပေါ့ဟုတ်တယ်နော်မနှက်ဖြန်ကြလို့ရှိရင်ကြတော့ပြောပြတော့နော်ဈေးရုံစင်ပဲဈေးရုံစင်ပဲ okay အဲ့တော့နောက်ထပ်တယောက်မိတ်ဆက်ပါအော်ဒါတော့အာအာလို့ခေါ်ပါတယ်ဒါတော့ဒီရိုက်ကူရေးဒီမြတ်တို့ဒီ oh my god series မှာဒီ make up ဇပင်ပေါ့နော်ဒါကတော့မိကအာအာပါရှင်တကယ်အဲ့လိုပဲဆက်ပြတာနာမည်အရင်ကတော့အာကာကျော်ကိုအာကာကျော်ကိုအာကာကျော် okay ကဲတော့နောက်ထပ်တစ်ယောက်ဒါကတော့ဒီကားထဲမှာပယ်အများဆုံးပေါ့နော်ပယ်အများဆုံးအကောကိုဟိန်းတစ္ဆာလို့ခေါ်ပါတယ်သူ့ဟိုသူတော့သူကဆဆလို့ပြောရယ်ပေါ့နော်ဒါပေမဲ့သူကတော့ချစ်ဖို့ကောင်းတယ်လို့သူခံစားရလို့နဲ့သူဆဆပေါ့နော်အဲ့လိုပဲလား
一张开出来挂过三里路，三里，三里，三里，这边。哈哈哈哈哈！他说三路口吧，三一高一带就是第一个蓝天嘛，就不溜了。啊，我们原来是个白面，走路白一样巧的不？哦，白面面在巧的，对了，那我们白面，哎，那么今天在白面，哇嘞，表演呢，哥哥巧的了，哎，好嘞嘞，哥哥巧了嘞，巧的了，表演也不孬，嗯嗯，都阿罗哩，哦，面呢，他妈我从第 group group 面都 group 里头白也不孬，咱俩啥样面是来这嘛 group 里头白，哎，他妈就面个，姑奶对呀面都。ยายกูยิ่งทำมาไปดูอีกคนนึงเนาะไลค์แอดหาทำไมยาวจ้าลีลีร้องยังแอดหาวันเนาะตัวหัวเที่ยวเราเวนจีวันเนาะกูเนี่ยตัวยายาไม่ดูดูดูสาวเราเวนจีทำไมแม่งคลีคนนึงยังไลค์แอดหาทำไมตัวเราทุกทุกเส้นๆตัวเราแอดอะตัวยาวก็เราแอดอะเจ้าเนี่ยดูเรื่องเราตัวเนาะตัวเย่พี่อ่อนเนื้อเย่ให้ดูอ๋อๆจ้าหนองอ่ะลงตรงมาดูไม่ว่าซะอยู่เจ้าเนี่ยดูเรื่องยายกูยิ่งสคริปต์มีติ้งนี่มาเมียรู้แฟนผิดตัวจ้าปะเนาะอ่ะคนนึงไอ้อ่ะเนเน่ลีอินโทรเปียๆฮะบุลีเปียๆตัวละอะเตะโลเปียๆมาน่ะไม่จีบูปะเนาะดิโกยะดิโกยะเนี่ยแท้อัตตะจีบาเลยโลปะเนาะดีกว่าอ่ะเราไม่ต้องพี่ว่าเนี่ยก็คือดิเทมอ่ะอัตตะจีซงโลเทนน่ะปะเนาะถ้าไม่ไม่หอบป่าวตัวอัตตะจีซงมาเนาะอะกูเนาะต้องเสร็จจบพี่เนาะอ๋อหมดแล้วโอเคละถ้าเราที่กาแท้มาอัตตะเงยซงเนาะก็เนาะอัตตะเงยซงที่มองลิกานั่นเมลิไม่เสร็จพี่เนาะโอ้สีซงมั้ยโอ้กาเงยซงหอล่ะโอ้เงยซงล่ะเฮ้งาลุกตัวมั้ยเดี๋ยวจ้าเนาะโอ้พี่จนเงยซงหอล่ะนั่นเมลิไม่เสร็จพี่ป๋องจนก็ที่ฮันเล่มานำเมยอ่ะแล้วที่กามาตอกะนี่ตัวก็จะรอไม่เปลี่ยวปลาเราบ่เนาะคาแรคเตอร์เลยคือตัวก็จะรออเปลี่ยนเนี่ยสลันที่อ่ะคาแรคเตอร์เนี่ยตู่เลยเนาะอะหลงๆเลยป่ะเนาะอ๋อน่ะเนาะตู่อ๋อตู่อ่ะโหอ่ะเปลี่ยวหมดเลยตู่เนี่ยดีซุซุเจ๊ดาจะปลาได้มั้ยล่ะแต่เนี่ยตู่ริยารอไม่ใช่บ่เนาะสิเปลี่ยนมาลุชิ่นเนาะแม่ไม่เสร็จไปบ่แม่ตู่นี่ก็ไม่ใช่หรอกเนเน่ดิอตินตบยามบ่เนาะอตินตบยามเนาะอ๊อกก็รออะยังอะไรไม่รู้ยังช่วยตะแต่กองนี้บ่เนาะตะนี่ชูตินวนล่ะลุชิ่นตู่เมสเสจปู่เด้ปู่เด้ปู่เด้บ่เปลือมล่ะเด้บ่เปลือมล่ะเด้ม่งเวจุยแม่ผาญาผาญาเน่ลาร่อเลยตะเก๋ม่งเวจุยเด้บ่เนาะนี่ทั่วก็จ้ะรอเนเน่อินโทรเวิร์ตลุเปียวลุยาแม่ก็ตู่เนี่ยไม่ขึ้นสมวยตะเผ่ลงมาดาแม่ฉิกกันจักกันย้ายไปรอเนเน่ขึ้นตัวเด้ခင်ဗျာဘီကကျတော့ဟိုတနေ့ကတော့သူတို့ဆန်းဆာပို့ရရှူတင်မလာဘူးလားအဲ့ဩအေးဩအေးသူစာတော့ပို့တတ်တရားပဲပေါ့နော်ပြီးတော့သူနဲ့ခင်သွားတယ်ပေါ့နော်မနေ့ကဆိုလို့ရှိရင်တော်တော်လေးခင်သွားပြီးတော့ဒါတို့မရှိခင်မှာအတင်းတုတ်တာပေါ့နော်အဲ့သူတို့ပြန်လာလို့ရှိရင်သူတို့နဲ့မိတ်ဆက်ပေးပါမယ်လို့အဲပင်ကီနဲ့ကကျဟိုအရင်ကလေးကမြက်ကခင်တာထွန်းမြက်ရွှေနဲ့ကကျတော့ဟိုအရင်ကလေးကသူနဲ့ friend ဖြစ်တာပေါ့နော်အကုန်လုံးကလေအသက်တော်တော်ငယ်ကြရယ်ပင်ကီနဲ့အုပ်ဆိုနော်20နှစ်နော်သူတို့ဆိုအကုန်လုံး21ဆိုတော့လေမြက်ထက်9နှစ်တောင်ငယ်တယ်กูเห็นเตซ่าเนี่ยสุดโตกว่าเนาะ10นี่น้อกว่าเนาะเป็นหน้าตาลีเหรอพี่เนี่ยฮะล่ะ24ล่ะอ๋อฮะล่ะ24ล่ะอ๋อนุ่เลยอ่ะแม่กูว่านุ่เลยเนาะแล้วก็เจ้าจีการ์มามัมม่าคาแรคเตอร์ป่ะเนาะอัตจีซงคาแรคเตอร์ตรุรี่แท้อกลงจีอ่ะป่ะเนาะมัมม่าเนี่ยหมောင်ลีဇက်လန်ป่ะเนาะだแม้ပြင်มาတော့แม่หมောင်ลีเนี่ยတစ်ခါမှไม่ใจกูပါဘူးလို့โอเคอ่ะสวัสดีค่ะสวัสดีค่ะอารมณ์ว่าเจ้านี่ตายสิไหนไม่ทราบเว้ยแต่ไม่เอาเลยนะชิดติ่งเวลาเลยนะไม่เอาเลยเดี๋ยวพูดว่าทําไมพูดทําไมอยู่นี่ป่ะทําไมมาเนี่ยไม่รู้จะทําอะไรHi, Anya, Anya. Kintana yo? No, mo kintana yo. Hello, Korea lu pyo lu shin tu a yan lai pyo.
ူတမ်းမြတ်ထက်ငယ်ပေါ့ဒါကကျတော့ stylist Nikki လို့ခေါ်ပါ Nikki Rai လို့ခေါ်ပါတယ်အဲမြက်ကဒီယောက်ျားလေးတွေရှေ့ကဖုံးတိရီဂျော်ရိုနေထို့တော့အုပ်စုခန့်တို့ရိုက်တဲ့ထွန်းမြက်ရွှေရိုရိုက်တဲ့စင်းလေးမှာကျတော့တော်တော်များများမျက်မပါဘူးပေါ့နော်အဲအိမ်စင်းလေးမှာဒါပေမဲ့တရက်တော့လဲပေါ့နော်လဲပြီးတော့မြက်ကဖြစ်ချင်တော့မုတ်နည်းနည်းလေးပဲဝဲသွားမိတာပေါ့နော်အဲ့အချိန်မှာဘသူကပြောလဲဆို Nikki ကအဲနဲ့ပေါမုတ်လေးတစ်ချက်လောက်နင်းလာပြီးရောမာတဲ့နည်းနည်းလေးကိုလည်းဘာလို့မှလဲအာသာတော့မပြူဆိုနေအဲ့နဲ့ဒီနေ့မြက်ကမုတ်နေတော့ထပ်ပြီးရောမာစီစဉ်လာတယ်ပေါ့နော်ကျွေးလဲကျွေးရသေးရဲ့တော့ပြောလဲခိုင်ရသေးရဲ့အဲ့လိုမျိုးအဲ့လိုမျိုးအဲ့လိုမျိုးဒါကတော့ Nikki ပါသူကမျက်ထက်ငယ်တယ်เนาะအသက်28ပဲရှိသေးရယ်ပေါ့เนาะအခုအချိန်မှာအသက်28ပဲရှိသေးပေမဲ့လည်းအရန်အောင်မြင်တော့ stylist တယောက်ဖြစ်နေပြီပေါ့เนาะဟုတ်လားမဘာသားမလဲအာခုရှောက်မပြောနဲ့တော့သိရမယ်ဘာသားမလဲစဉ်းစားလိုက်မယ်ပြီးပြန်ပြောမယ် okay okay ကမ်ဆာမီတာဒါကတော့သူစားလို့ရတယ် okay အမြတ်ဒီနေ့ဟိုนี่กี้อ่ะไอ้หนูปွားลูกบ่เนาะมุ้งซีซั่นล่ะไปได้ชื่ออ่ะแล้วมุ้งเนี่ยก็ยောက်ปีล่ะไม่ตีตัดจิไล่ไปมั้ยရှင်คุณแม่มาท้าดิมุ้งนี่ก็ยောက်ลายบ่เนาะคุณอ่ะจ้ะลูกนี่เลซ่าทะเมนซ่าฉิ่งปี้ตัวแล้วอชูปวยเต้ฉิ่งสรอกแม่ก็อกုံลงซ่าลุยอ่ะชูติงตะเผ่ลงซ่าลุอเส้นเปียงปลาตาတော့မျိုးစုံมาท้าတယ်แม่ก็จ้ะตูเมียจ้วยรู้ရှင်เนี่ยแม่ကြိုက်တာပဲမြက်ကျွေးချင်တာပေါ့နော်ကိုစားတတ်တဲ့ဟာပဲကိုကျွေးချင်တာဒါပေမဲ့အင်ကအမျိုးသားပြောရှင်ကြိုက်တာပဲရှင်မကျွေးနဲ့အကုန်လုံးစားလို့အဆင်ပြေအကျွေးဆိုမြက်ကအဲ့လိုပလာတာရောအရတာမျိုးစုံတော့မှားထားတယ်အလုံးကြိုက်မကြိုက်တော့ပြီပေါ့နော်အလုံးကြိုက်မယ်ဆိုတော့မျောလင့်တယ်အလဖိတ်ရင်နဲ့ပလာတာပေါ့နော်တခြားပလာတာပဲပလာတာပြင်ငါပြောဒီပလာတာပေါ့နော်โอเคအဲ့လေအာဟာရပြေးသွားပြီးတော့အချိုတဲပြီးတော့စိတ်ငြိမ်အောင်အလုံးပျော်ရှင်အောင်ဟာလေးမှားထားပါတယ်လို့အလုံးလိုက်ကြည့်ပြပါအောင်ရှင်ကျော်နေပြီ shooting တခုတော့သူ့ထိုင်ဆောင်နေရမသိလို့ရတာမပြောရကြဘူးသူနဲ့ကဒီဇက်ကမတိုက်ခင်မှာတစ်ခေါက်ဆုံးတွေ့ရ yes missing ပဲမှာတစ်ခေါက်ဆုံးပြီးပါတယ်အဲ့တော့ဘေးမှထိုင်ရနော်ဟုတ်တယ်ဆက်လို့ရတာ Facebook Facebook ကိုအဲ့တော့ hack မယ်ဆိုရှာလိုက်တယ်ပြေပြောအော်မလုပ်ဖြစ်လိုက်ဘူးဖြစ်ဆန်းပါသူစားတာမ ML ဘာဖြစ်လဲအာပါသူစားဘာမှသူစားနော်လိုက်မပြောနဲ့သူများတက်လိုက်မပြောနဲ့ပြောလို့ရလားရပါတယ်အဲခင်ဆိုးဟိုနဲ့တူတယ်ဆိုရင် interview อ่ะရပါတော့တူတော့အဲဒါပေမဲ့အဲ့ညကျတော့ခင်ဆိုးဟိုအရန်ကြိုက်တော့သူတွေကကျတော့အရန်စကြပြီးတော့မြင်ကသူနဲ့ရိုက်နေအချိန်လည်းဖြစ်တော့တော်တော်များများတိကြပါတော့အဲ့တော့သူ့ပုံရဲ့ခင်ဆိုးရဲ့ပုံရဲ့အားတလောကတော့ခုချိန်ကြီးတော့အရန်ပို့ကြဒါပေမဲ့အဲ့ဟို interview อ่ะကျတော့သူကအဲ့တိုင်းဖြေလိုက်တာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လူတွေပြောစရာဖြစ်အောင် edit လုပ်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့မြင်ကတော့တိရဲ့သူတွေကိုတော့ပြန်ပြီးတော့မှရှင်းပြပေးပါတယ်သူလို့ဖြေလိုက်တာမဟုတ်ဘူးပြန်လည်းမပါတယ်កောင်းလေရပေါ့เนาะအဲ့လိုတော့ဆက်လက်ထင်မှာတော့ကျွန်တော်ကပို့ပို့ပြီးတော့ငယ်တယ်ပေါ့เนาะအဟဟမမနဲ့မမလေးဆက်ရကြပါဟုတ်ဟုတ်လားလို့ရှင်တာအပေးကြပါโอเคပါသူကနည်းနည်းအဲ့လို introvert နည်းနည်းစမ်းတယ်ဟုတ်လားဟုတ်အဲ့တော့ဒီလိုပဲဖြစ်ရတာဖြစ်ကျွန်တော်ဒီ script reading နေတော့ mask တောင်းလေဟုတ်လားမှတ်တော့မချို့ဘာလို့လဲတကယ်ဖြားနေတာဩညနေဒီဒီညနေလေးအဲ့လေပေါ့နော်အဲ့ဖြားတယ်ဖြားတယ်ဆိုတော့အဲ့လိုအာတကယ်စိတ်ကအဲ့ဆိုတော့အားလည်းသာအကုန်လုံးလေဟောင်းလည်းတော့ကြောက်ဆိုးတယ်ဆိုအားနာအဲ့ mask တော့ထားကျွန်တော်ထင်တယ်ဒီပုံတော့အဲ့လိုဟောင်းအဲ့လိုကျွန်တော်မှာပဲလို့ဆိုတာမျိုး introvert ဆန်တယ်လို့ပဲဟုတ်လားဟေးကျွန်တော်ကမဆန်ဘူးဟုတ်လားအဲ့မနောက်ပိုင်းကြတော့ဟိုအရှိသူနဲ့ခင်သွားပြီးတော့အစီအစီပါတယ်ဒါပေမဲ့တခုပဲသူကမြက်စကားတက်လိုက်လုတ်တယ်အဲ့လိုဝဲတဲ့ဟာလိုက်ပြောင်းပေါ့နော်ကောက်ပေါ်မှာနည်းနည်းဟိုဖြစ်သွားတယ်မားတဲ့အကန်ဝဲလာတဲ့အဲ့လိုမမေးဘူးရှောက်ပြောလိုက်အဲ့လိုမမေးဘူးတော့အဲ့လိုမမေးဘူးတော့ဘာလဲဘာလဲ
ုမြတ်တို့ဒီနေ့ရိုက်ကူရေးလေးရတော့အခုပြပါပြီရှင်အဲ့လိုဒီနေ့တနေ့တာလုံးမြတ်တို့ဒီရဲ့ဗီဒီယိုလေးကိုကြည့်ပြောမှာအားလုံးစိတ်ချမ်းသာမယ်ပျော်ရွှင်မယ်လို့လည်းထင်ပါတယ်အဲ့တော့မြတ်ဒီနောက်ပြီးတော့မှရှေ့ဆက်လုံးမယ်မြတ်အမှုပညာလုပ်ငန်းနေဇက်ကားလေးလည်းအများကြီးထိရောက်ဖို့ရှိသေးတဲ့အတွက်ကြောင့်မလို့အဲ့မြတ်ကလည်းအားပေးပြပါပြောမြတ်တို့ဒီ W Entertainment အခုထွက်လာမယ် Oh My God ဆိုတဲ့ series လေးကိုလည်းအားလုံးကြည့်ရှုစောင့်မျှော်ပေးကြပါအောင်လို့အဲ့ငါဖိတ်ခေါ်ပါတယ်အဲ့တော့အားလုံးတော်တော်တော်ပြီ bye You know what's up